ဒီဗီဆိုင်ရာကနေပြီးတော့မှကျွန်တော် website ကိုလာပြီးကြည့်ရှုကြတယ်နှုတ်ကပတ်တော်ကိုခိုင်ကြတယ်ဘုရားသခင်သာသမီရောက်တိုင်းဘုရားသခင်ကောင်းချီးပေးပါစေကျွန်တော်တို့အားလုံးကဘုရားသခင်အချမ်းစီတော်ရှိတဲ့အတွက်ကြောင့်မလို့ဒီနေရာကိုရောက်လာတယ်လို့ကျွန်တော်ကြွမဲ့ယုံကြည်တယ်ထို့အတွက်ကြောင့်ဘုရားသခင်ကခင်ဗျားစကားပြောနေမယ်ဘုရားသခင်ကခင်ဗျားကိုပေါ်ပြလိမ့်မယ်နောက်ကပါတော့ကသာလေးကျွန်တော်တို့ကတို့ပွားစီကြီးထွားစီတာဖြစ်တဲ့အတွက်ကြောင့်ဒီနောက်ကပါတော့အားဖြင့်အရင်တိုက်ပြသည်ဒီနောက်ဆုံးသောကာလမှာဘုရားသခင်အတွက်ပုံထင်ကြစေတဲ့တရားအားဖြင့်အသက်ရှင်နေကြတဲ့သားတွေတိုင်းဖြစ်ပါစေ။သာရှင်တော်ကိုကျွန်တော်ဘုရားနဲ့တဲ့ကျွန်တော်လုံးဝအချွေးမဲ့အာနန္ဒနဲ့ဆက်ဆိုကျွန်တော်ဆွေးနွေးခြင်းမနေ့အနိုင်ပဲ45မိနစ်လောက်ကျွန်တော်ချိန်ချင်းကိုကျွန်တော်ဘုရားကပို့ဆောင်ပါစေ။နောက်အားလုံးတစ်ထည့်ကိုအာနန္ဒနဲ့ရောက်တိုင်းဘုရားသခင်ကောင်းချီးပေးပါစေ။အခုကျွန်တော်အနေနဲ့ဒီဆွေးနွေးဝင်ငါချင်တဲ့အကြောင်းကတော့ဂလာတိဩဝါဒစာခန်းကြီး6အငယ်ခုနှစ်မှာပေါ့နော်အလွဲမယူကြနဲ့ဘုရားသခင်ဒီမထီမဲ့မြင်ဖြူခြင်းကိုခံတော်မူမူလူဒီမျိုးစေ့ကျဲသည့်အတိုင်းအသေးနှံကိုရရလိမ့်မည်။ဘုရားသခင်ကမထေမဲ့မြင်ဖြူခြင်းကိုမခံဘူး။လူတိုင်းမျိုးစေ့ကျဲတဲ့အတိုင်းရရလိမ့်မယ်။နောက်ရှိကိုကျွန်တော်ဆက်ဖတ်မယ်ဆိုရင်မိမိဇာတိပဂတိ၌မျိုးစေ့ကိုကျဲသောသူသည်ဇာတိပဂတိအားဖြင့်ပုတ်ပြတ်ခြင်းအသေးနှံကိုရရလိမ့်မည်။ဝိညာဉ်ပဂတိ၌မျိုးစေ့ကျဲသောသူသည်ဝိညာဉ်ပဂတိအားဖြင့်သာဝရအသက်ရှင်ခြင်းအတိအနှံကိုရရလိမ့်မည်။ဒါပေါ်အောင်ကျွန်တော်ဆက်ပါသွားမယ်ဆိုရင်ကျွန်တော်အများကြီးနောက်ထပ်ဟောလေ။သူနေချက်ကျွန်တော်တွေ့ရတယ်။စိုက်တဲ့အတိုင်းရရလိမ့်မယ်။ဒီစကားကိုကျွန်တော်တို့ကများသောအားဖြင့်အနှုတ်လက္ခဏာပိုင်းမှာပဲတွေ့ကြတယ်။ဟဲ့မင်းအဲ့လိုမလုပ်နဲ့နော်။မင်းပြန်ရရလိမ့်မယ်။မင်းစိုက်တဲ့တိုင်းရေးရလိမ့်မယ်ကျွန်တော်တို့ဒီ negative ဘက်ကနေကျွန်တော်ပြောပြဒါပေမဲ့ဒီနှုတ်ကပတ်တော်ရဲ့အစိုးရချက်ကကျွန်တော်အားလုံးသိပြီးသားပဲ negative လည်းပါတယ် positive ဘက်လည်းပါတယ်နော်အနှုတ်လက္ခဏာဘက်မှာလည်းထိရောက်သလိုအပေါင်းလက္ခဏာဘက်မှာလည်းထိရောက်တယ်နောက်တစ်ခုကဒီနှုတ်ကပတ်တော်ကကျွန်တော်တို့ကိုဗာသင်ပေးလဲဆိုတော့ကျွန်တော်တို့ရဲ့အသက်တာကိုကျွန်တော်တို့ကဘယ်လိုလုပ်ပြုပြင်ထိန်းချုပ်ပြီးတော့မှယူလို့ရတယ်လဲဆိုတော့ကိုပြသွားတယ်တော့ချက်တစ်ခုလည်းဖြစ်တယ်နော်မွေးကြီးတစ်ခုတည်းကိုလည်းပဲပြောတာမဟုတ်အားလုံးအစားစားရဖြစ်တယ်ဒါကြောင့်ဒီအကြောင်းနဲ့ပတ်သက်ပြီးကျွန်တော်တို့ဆွေးနွေးကြရအောင်ဘုရားသားသမီးဖြစ်ခြင်းเนาะเนาะဘုရားသားသမီးဖြစ်ခြင်းအရေးကြီးတယ်ဘုရားသားသမီးဖြစ်လာတဲ့အခါမှာလည်းပဲကျွန်တော်တို့ကအဖြစ်ကိုအဖြစ်လို့ကျွန်တော်တို့မြင်တတ်ပြီးတော့မှရှောင်ရှားတတ်ဖို့ဆိုပြီးတော့မှပြီးခဲ့တဲ့ section တွေမှာကျွန်တော်ပြောသွားတယ်ဘုရားသားသမီးဖြစ်ခြင်းနောက်တစ်ခုကဘုရားသားသမီးကျွန်တော်တို့ဖြစ်လာပြီ။နောက်ဒီကျွန်တော်ယုံကြည်သူအသက်ယုံကြည်ခြင်းအသက်တာကိုကျွန်တော်စပြီးတော့မှဝင်ရောက်အသက်ရှင်လာပြီလို့ကျွန်တော်တို့ဆိုလို့ရှိရင်ဘလို့ကျွန်တော်တို့အသက်ရှင်ရမလဲဆိုတဲ့အသက်ရှင်မှုအသက်ရှင်လေးကိုဒီနှုတ်ပတ်တော်မှာနော်ဘုရားရှင်ကကျွန်တော်တို့ကိုပေါ်ပြထားတယ်။ဘာဖြစ်လို့အဲ့ဒါအရေးကြီးတယ်လဲဆိုတော့တချို့ကကျွန်တော်ဘလို့ပဲကြိုးစားကျွန်တော်ဘလို့ပဲလုပ်လို့ဘုရားသခင်အလိုတော်ရှိမှပဲဖြစ်မှာပဲလို့เนาะနောက်ပြီးတော့ဘုရားသခင်အလိုတော်မရှိရင်ကျွန်တော်ဘလောက်ပဲလုပ်လို့မဖြစ်ဘူးဆိုတာမျိုးတွေအဲ့ဒီယူဆခံယူထားတဲ့ယုံကြည်သူတွေတော်တော်များတယ်အဲ့ဒါကျွန်တော်သတိထားဖို့အရေးကြီးတယ်ဘာကြောင့်လဲဆိုတော့အဲ့ဒီမှာကျွန်တော်တို့ကတာဝန်မဲ့တဲ့အသက်တာမှာသွားပြီးအသက်ရှင်တတ်ကြတယ်နောက်ဘုရားသခင်ရဲ့ကျွန်တော်နီးနာတွေပေးထားတယ်သူရဲ့ principle ပေါ့နော်သူရဲ့နီးနာတွေနဲ့ကျွန်တော်အသက်ရှင်ဖို့ရန်အတွက်ကိုကျွန်တော်တို့ကဘာဥစ္စာပေါ့အလေးနဲ့မထားပဲနဲ့ပေါ့ပေါ့ပြက်ပြက်အသက်ရှင်တတ်ကြတယ်ဒီမှာအတိအကျပြောထားတယ်စိုက်တဲ့အတိုင်းရေးရလိမ့်မယ်လို့ပြောတယ်အသက်တာမှာကျွန်တော်တို့ဘုရားသခင်ကိုကျွန်တော်သိခြင်းကကျွန်တော်တို့ရဲ့ဘုရားသားသမီးဖြစ်ဖို့အတွက်နော်ကဲတင်ချင်းရဖို့အတွက်ပဲပြောပြဘုရားသခင်တကယ်ပဲကျွန်တော်တိကျွမ်းယုံကြည်ခြင်းကကျွန်တော်ဘာအတွက်သူကအထောက်အကူပေးလဲဆိုတော့ဘုရားသားသမီးဖြစ်ဖို့ရန်အတွက်ကျွန်တော်ထောက်အကူပေးတယ်။နောက်ဒါပေမဲ့ဘုရားသခင်ရဲ့နီးနာတွေကိုကျွန်တော်တို့ကသိရှိပြီးတော့သိရှိခြင်းကပေါ့နော်ကျွန်တော်တို့ရဲ့အသက်တာမှာက
ကျွန်တော်တို့အောင်မြင်တဲ့အသက်တာပဲဖြစ်ဖြစ်ကျွယ်ဝတဲ့အသက်တာပဲဖြစ်ဖြစ်အဲ့ဒီအသက်တာဘုရားသခင်ကသူကျွန်တော်တို့ကိုအလိုတော်ရှိတဲ့နော်အသက်တာမှာဘုရားဘုန်းတော်ကိုထင်ရှားစေနိုင်တဲ့အသက်တာမှာအသက်ရှင်တတ်ဖို့ရတဲ့ဖြစ်တယ်နော်ဘယ်သူချင်းပြောရရင်သာဗရဘုရားကိုကျွန်တော်သိခြင်းကသူသားဘုရားသားသမီးဖြစ်ဖို့ရတဲ့နော်ကျွန်တော်တို့ကိုအထောက်အကူပြုတယ်ဘုရားသခင်ရဲ့နီးနာတွေကိုကျွန်တော်သိခြင်းအပြင်ကျွန်တော်အသက်တာမှာအောင်မြင်တဲ့အသက်တာမှာအသက်ရှင်နိုင်ဖို့ရတဲ့အထောက်အကူပြုတယ်အထောက်အကူပြုတဲ့ဆိုတာထက်တော့ချက်ဖြစ်တယ်လို့ပြောရင်ပိုကောင်းမယ်နော်ကဲကောင်းပြီအဲ့ဒီတော့ဘုရားသခင်ကစကြဝဠာကျွန်တော်ဒီကဘာကြီးကိုကျွန်တော်ဖန်ဆင်းတဲ့အခါမှာသူကနိယာမတရားတွေနဲ့ထားပြီးတော့မှသူအားလုံးကိုသူထိမ့်ချုပ်သွားတယ်။ဘုရားသခင်ကသူ့ရဲ့နှုတ်ကပတ်တော်အားဖြင့်ပေါ့နော်နိယာမတရားတွေကိုပါသူထိမ့်ချုပ်သွားတယ်။ဥပမာကဘာဆိုရင်ဒီကဘာနဲ့မပြီးသွားဘူး။အဲ့ထဲမှာကျွန်တော်အများကြီးဘုရားရှင်ကထိမ့်ထားတယ်။ကျွန်တော်တို့ဒီပြားဒီဟေပြဲပေါ့နော်ခန်းကြီးကျွန်တော်7ကိုကျွန်တော်ကြည်ငယ်3လောက်မှာနော်အင်္ဂလိပ်လိုဆိုလို့ရှိရင်တော့ပို့ပြီးရှင်းတာပေါ့နော်။ကျွန်တော်တို့အဲ့မှာဗမာလိုကတော့ခသိန်းတဲ့အရာတွေခသိန်းတော့အရာတွေကနှုတ်ကပတ်တော်အားဖြင့်သာတည်တည်တယ်လို့ပြောထားတာ哦တကယ်ဆိုရင်တချို့ဒီအင်္ဂလိပ် version တွေမှာဘုရားသခင်သူ့ရဲ့ဖန်ဆင်းခြင်းတွေအားလုံးကိုသူ့ရဲ့နှုတ်ကပတ်တော်နဲ့သူကပေါင်ခတ်ထားတယ်ဒါမှမဟုတ်ရင်နှုတ်ကပတ်တော်နဲ့ထိန်းထားတယ်ဆိုပြီးသူပြောတယ်ဒါကြောင့်အခုကျွန်တော်တို့ရဲ့လက်ရှိစကြဝဠာလက်ရှိဒီကဘာเนาะအခုဂျိုးတွေနလတွေနှက်ခတ်တာရတွေเนาะနောက်ပြီးတော့ကဘာရဲ့လေပတ်တာတွေနေကိုပတ်နေတာတွေကဘာကိုပတ်တခါလာတွေကပတ်နေတာတွေတခါတွေ Jupiter တို့ Saturn တို့เนาะအဲ့ဒါတွေမျိုးမျိုးသူ့ဟာနဲ့သူလမ်းကြောင်းနဲ့အားလုံးအတိအကျဖြစ်နေတာတွေအားလုံးကဘုရားရှင်ကသူ့ရဲ့နှုတ်ကပတ်တော်နဲ့ပြောထားတဲ့ပြောင်းဒီနှုတ်ကပတ်တော်တကူနဲ့အဲ့ဒါတွေကိုထိန်းကြောင်းထားတယ်ဆိုတဲ့အတိပဲရှိတယ်။ထုံနည်း၎င်းကျွန်တော်ရဲ့လူဘဝလူရဲ့အသက်တာမှာလည်းပဲကျွန်တော်တို့ဘုရားသခင်ကဒီနှုတ်ကပတ်တော်နဲ့ထိန်းကြောင်းပြီးတော့မှပို့ဆောင်ထားတယ်ဆိုတာကျွန်တော်တို့နားလည်ရတယ်နိယာမတရားတွေ ਨੇ ဒါကြောင့်နိယာမတရားဆိုတာကဥပမာเนาะအခုဒီကျွန်တော် planet တွေပေါ့เนาะ planet ဆိုတာကျွန်တော်ဂျိုတွေပေါ့လေကျွန်တော်ကဘာတွေအစဆက်ချောက်လာတယ်မှလူပဲဘောလုံးနဲ့သွားနေတာလေเนาะပြန်စဉ်းစားကြည့်နေဆိုတော့အောက်ဖို့ကောင်းပါလေအခုခါမရှိဘဲနဲ့တွဲလောင်းလောင်းနေပဲသူကနေတယ်ဆိုတော့အဲ့ဒီမှာသူတို့ရဲ့ဒီဆက်ချောက်လာနဲ့ဆက်ဆိုင်တဲ့ဂျိုတွေတစ်ခုနဲ့ဆက်ဆိုင်တဲ့သူတို့ရဲ့ဆွဲငင်အားတွေတွန်းကားအားတွေအမျိုးမျိုးနဲ့ဒါတွေအားလုံးကိုသူ့ညာနဲ့သူအတိအကျဖြစ်အောင်သူလှုပ်ဆောင်ထားတယ်နိယာမတရားနဲ့ထိန်းချုပ်ထားတယ်ကဲကျွန်တော်ရှင်းရှင်းလေးကျွန်တော်နားလည်အောင်ပြောရမယ်ဆိုရင်ကျွန်တော်ဒီဥမာဒီလက်ရှိကျွန်တော်ကဘာကိုအပေါ်မှာကျွန်တော်ရဲ့နေရာမှာတရားတွေမျိုးအများဆုံးနဲ့ထိမ့်ချုပ်ထားတဲ့ထဲမှာနေရာမှာတရားတစ်ခုကပါလဲဆိုတော့ဆွဲငင်အားဖြစ်တယ်အခုဆွဲငင်အားရှိနေပြီဆွဲငင်အားရှိတဲ့အတွက်ကြောင့်ဒီစပွဲကလည်းမြဲနိုင်တယ်ပြင်နိုင်ကုန်ကလည်းမြဲနိုင်တယ်ကျွန်တော်လည်းကြာကြာနာထိုင်နိုင်တယ်ဒီမှာရှိတဲ့ PC တွေအားလုံးလည်းပဲကြာကြာနာလမ်းပေါ်မှာသွားလာနေတဲ့ကားတွေလည်းပဲကြာကြာနာဆွဲငင်အားကလည်းဆွဲထားတဲ့အတွက်ကြောင့်သူကောင်းကောင်းမှုမတို့တော့လာနေနိုင်တယ်ဒါဆွဲငင်အားနဲ့ထိန်းချုပ်ထားတာဒီမှာဆိုကျွန်တော်လျှက်စင်မီးတွေတုံးတယ်လျှက်စင်မီးတွေကလည်းပဲသူ့မှာနေရာမှာတရားနဲ့လှုပ်ဆောင်နေတာဖြစ်တယ်အဲ့ဒီနေရာမှာတရားကိုနားလည်သဘောပေါက်ပြီးတော့မှအဲ့ဒီနေရာမှာတရားနဲ့ကျွန်တော်တို့ဒီလျှက်စင်မီးတွေအသုံးပြုခြင်းကိုကျွန်တော်ထိန်းချုပ်ထားတယ်တိတ်နေရင်လည်းအလုံးမဖြစ်ဘူးတိတ်မြိုင်းလည်းအန္တရာယ်များတယ်ဥပမာတော့အဲ့ဒါကြောင့်မလို့လိုအပ်တဲ့ပုံအတွင်းမှာဖြစ်အောင်ဆိုပြီးတော့မှသူ့ရဲ့နေရာမှာတရားကိုကျွန်တော်နားလည်တဲ့အတွက်ကြောင့်အဲ့ဒါနဲ့ထိန်းချုပ်ထားတဲ့အခါမှာဒါတွေကိုကျွန်တော်အကျိုးအတွက်သုံးလို့ရလားစာတဖြစ်ပေါ့နော်။အဲနောက်ပြီးတော့မှဥပမာကျွန်တော်လည်းဒီကြွေခွက်ဆိုလို့ရှင်လည်းပဲသူ့မှာနေရာမှာတရားရှိတယ်။နော်ဒီကြွေခွက်ကိုအရေးပြောစီနေတဲ့နေရာမှာတရားသူ့ရဲ့အပူချိန်ဒီဂရီနဲ့နော်ကျွန်တော်တို့ဒီဖျောင်းကိုအရေးပြောစီနေတဲ့နော်အပူချိန်ဒီဂရီကမတူကြဘူး။ဒါဆိုရင်အများကြီးအပူပိုပေးရတဲ့စာတဖြစ်ပေါ့။ခတ်သိန်းတော့အရာမှာဘုရားသခင်နေရာမှာတရားနဲ့ထုံးတွန်းစာလေးထိန်းချုပ်ထားတယ်အုပ်ဆိုးထားအဲ့ဒါအုပ်ဆိုးတယ်လို့ခေါ်တာပေါ့။အုပ်ဆိုးထားဒါကြောင့်ကျွန်တော်ရဲ့ဝိညာဉ်ရေးရာအသက်တာမှာလည်းပဲဝိညာဏနေရာမှာတရားတွေလည်းဘုရားသခင်ချမှတ်ထားတယ်။ဆိုတော့အဲ့ဒါတွေကအကြောင်းအဖြစ်ပါကိုပြောချင်တာလေဆိုတော့ဘုရားသခင်ရဲ့နှုတ်ကပတ်တော်တွေဘုရားသခင်ရဲ့ပညာတော်တွေအဲ့လိုပညာတော်လို့ပြောတဲ့အခါမှာကျွန်တော်ယေရှုတရားနဲ့လှမ်းပြီးတော့မှကျွန်တော်ပညာတရားကိုသွင်းနေတယ်ဆိုတာမျိုးကျွန်တော်မယူမိဖို့အရေးကြီးတယ်။ပညာတရားမှာကျွန်တော်ဒါစကားဆက်လို့ကျွန်တော်ခဏကျွန်တော်ပြောရမယ်ဆိုရင်ကျွန်တော်တို့ဒီကျွန်တော်ရဲ့ moral law ပေါ့နော်moral law ဆိုတာကျွန်တော်ဇာတိတပိုင်းဆိုင်ရာနဲ့ပတ်သက်တဲ့ကျွန်တော်တို့ရဲ့ဒီဇာတိတတရားတွေရှိတယ်။အဲ့ဒီတရားတွေကိုဘုရားသခင်ဘယ်တော့မှမပယ်ဘူးဆိုတော့ကျွန်တော်နားလဲပါ။ကျွန်တော်ရဲ့ဒီဓမ္မဟောင်းမှာ ceremonial law ဆိုတာရှိတယ်။ကျွန်တော်ရဲ့ levitical law ဆိုတာရှိတယ်။တို့ဝိပုထုံးတို့ရဲ့ဝိပုဟောစာပေါ်လေကိုယ်ွယ်မှုနဲ့
ပတ်သက်တဲ့သက်ဆိုင်တဲ့သူတို့ရဲ့တတ်မှတ်ထားတဲ့ဘုရားသခင်ပေးထားတဲ့သီးကနေစီမင်းနေပေါ့နော်အဲ့ဒါမျိုးတွေကအခုကျွန်တော်တို့တစ်ချိန်လုံးကတမဟောင်းမှာယူရလူမျိုးတွေဂျူးလူမျိုးတွေကိုယ်ွယ်ခဲတဲ့ပုံစံမျိုးနဲ့ကျွန်တော်တို့အကောမကိုယ်ွယ်ခဲတော့ဒါကြောင့်ဟိုတုန်းကသူလှုပ်ဆောင်ခဲ့တဲ့ပညာနေနဲ့ကိုချမှာပြီးတော့မှသူလိုက်နာရတဲ့ကိစ္စတွေကအဲ့ဒီတဘောတဘာဝနဲ့အ
ပေမဲ့အဲ့ဒါတွေကိုလိုက်လျှောက်ရမယ်နော်ကျွန်တော်တို့ခွန်အားနဲ့လိုက်လျှောက်ရမယ်ကျွန်တော်တို့ဒီ provision ကဝိညာဉ်တော်ကကျွန်တော်တို့မှာစားတယ်နှုတ်ကပတ်တော်ကသင်ပေးတယ်ဝိညာဉ်တော်ကအကောင့်ထဲဖြစ်စေတယ်မှာစားခွန်အားပေးတယ်အဲ့ဒီခွန်အားကဘာလို့ဖို့လဲကျွန်တော်တို့ကသုံးဖို့ဖြစ်တယ်ဖခင်ကခွန်အားပေးတယ်ဘာအတွက်ပေးရလဲကျွန်တော်တို့ကသုံးနိုင်ဖို့ဖြစ်တယ်ဖခင်ကအစားဆုံးလုပ်တယ်ဆိုရင်ကျွန်တော်ခွန်အားလည်းမလိုသူပဲလုပ်ပေးသွားမှာပဲလေဟုတ်လားသူကလုပ်ပေးသွားမှာကျွန်တော်ငုတ်တုတ်ထိုင်နေဦးမယ်နော်ကျွန်တော်လက်မဆခြင်းသူကဟာလားဖခင်ကခွန်အားနဲ့မှဝါပေးလိမ့်မယ်ဟဲ့ဟာလားတော့ပေါ့လို့နော်ခွန်အားပေးတယ်ကျွန်တော်တို့ကသုံးရမယ်သူပေးတဲ့ခွန်အားမရှိရင်ကျွန်တော်တို့မလုံနိုင်ဘူးဒါကြောင့်သူကနေရာမှာတရားရင်အုပ်စုတဲ့ခါမှာဆိုဝိညာဏနေရာမှာတရားတွေကလည်းပဲဒီမှာအများကြီးပါဒါကြောင့်အများတန်းကြည့်တော့ရုပ်ရဲ့နေရာမှာတရားနဲ့ကျွန်တော်ဝိညာဏရဲ့နေရာမှာတရားနဲ့နော်ယူပနေရာမှာတရားအာယူပနေရာမှာတရားတွေအားလုံးကတစ်ခုနဲ့တစ်ခု set ဟုတ်စားပါလေနှီးနှွဲနေပြီးတော့မှကျွန်တော်တို့ကဒီဟာတွေအားလုံးကိုသဟာစာတာကြတာနဲ့နားလေသဘောပေါက်ပြီးတော့မှကျွန်တော်သုံးတတ်တဲ့အခါမှာအသက်တာမှာကျွန်တော်တို့ကဘယ်လိုခေါင်းလဲကျွန်တော်တို့ဘုရားသခင်အလိုတော်အတိုင်းကျွန်တော်လိုချင်တဲ့ရလာတယ်ဘုရားသခင်အလိုတော်အတိုင်းကျွန်တော်တို့ကလည်းပဲလိုချင်တဲ့ရလာတယ်ရဖို့အတွက်ဖြစ်တယ်နော်အဲ့ဒါတွေကိုကျွန်တော်တို့ကသုံးတတ်ဖို့ရည်ကြီးတယ်ဒါတွေနေရာမှာတရားတွေဆိုတော့ကဲကောင်းပြီဆိုတော့ကအဲ့ဒီအဲ့ဒီနေရာမှာတရားတစ်ခုမှာခုနကကျွန်တော်ဖတ်သွားတဲ့စိုက်တဲ့အတိုင်းရေးရမယ်ဆိုတဲ့ဟာကအဲ့ဒါကဝိညာဏနေရာမှာတရားတစ်ခုဖြစ်တယ်ဆိုတော့ကျွန်တော်ပန်းသီးစားခြင်းရင်ကျွန်တော်ပန်းသီးပင်စိုက်ရမှာပေါ့ဟုတ်တယ်မလားပန်းသီးပင်စိုက်ရင်ပန်းသီးပင်ရလာမယ်ပြီးရင်ပန်းသီးသီးမယ်ဆိုကျွန်တော်ပန်းသီးစားမယ်ကဲဥမာကျွန်တော်ပြောင်းစားခြင်းနဲ့ဆိုရင်ကျွန်တော်ဘာလုပ်ရမလဲပြောင်းစီစိုက်မယ်ပြောင်းပင်ပေါက်မယ်ပြောင်းသီးသီးမယ်ကျွန်တော်ပြောင်းသီးစားငါဒါသူ့ရဲ့သဘောတဘာပေါ့ဒါပေမဲ့ခုနဘုရားသခင်အလိုတော်ရှိမှပဲဖြစ်မှာပါအလိုတော်မရှိရင်ဘာမှမဖြစ်နိုင်ဘူးလို့ကျွန်တော်ခံယူမိတဲ့ကျွန်တော်ညီကိုလေးဒီမှာကျွန်တော်နည်းနည်းဆင်ခြင်ကြရအောင်အဲ့ဒါကဘာလဲဆိုတော့လိုချင်တာကတော့ပန်းသီးဒါပေမဲ့စိုက်တော့ပြောင်းစီပြောင်းစီဆိုင်မှာတော့ခင်ဗျပြောင်းသီးပဲစားရမှာပေါ့ဘယ်တော့မှပန်းသီးတော့စားစရာအကြောင်းမရှိဘူးဟောကြည့်နော်ဒါဘုရားရှင်ကကျွန်တော်ကိုထိမ့်ချုပ်သွားတာဒါကြောင့်တကယ်ဆိုရင်ဘုရားသခင်ကကျွန်တော်တို့ရဲ့အစာအဆုံးကိုပိုင်တဲ့ဘုရားလို့လည်းပြောသလိုသူ့ရဲ့သားသမီးတွေဖြစ်တဲ့နော်ခင်ဗျားတို့ကျွန်တော်တို့ဘဝအသက်တာတစ်ခုလုံးကိုဘုရား၌ဆက်ကအနန္တပြီဘုရားကိုအကျွေးမဲ့ခိုင်ထားတဲ့ခရစ်တော်အကျွေးမဲ့လက်ခံထားတဲ့ဝိညာဉ်တော်ကိုအကျွေးမဲ့ခံယူထားတဲ့သူရဲ့ပါသမီခင်ဗျားတို့ကျွန်တော်တို့တွေကြတော့သူကအကုန်လုံးကျွန်တော်တို့ကိုရုပ်သေးလိုပဲလှုပ်ဆောင်သွားတာမဟုတ်ပဲねကျွန်တော်တို့ဘဝကျွန်တော်တို့ရဲ့အသက်တာမှာကျွန်တော်ဘာကိုကျွန်တော်တို့ဟာလာလိုချင်တယ်လဲဘာကိုကျွန်တော်တို့ပါနိုင်ထားတယ်လဲအဲ့ဒီအတွက်ကျွန်တော်တို့စိုက်ပျိုးပြီးတော့မှကျွန်တော်မွေးမြူပြီးတော့မှအဲ့ဒီကျွန်တော်ပါနိုင်ထားတဲ့အရာကိုရောက်ရှိဖို့ရရှိဖို့အတွက်လှုပ်ဆောင်ရမယ်ဆိုပြီးဘုရားသခင်ကဒါနီးနာဖြစ်တယ်။အဲ့ဒါကိုကပ္ပဝုကျမ်းကလေးကနေပြီးဘုရားရှင်ကပေါ်ပြထားတယ်။ခန်းကြီးနှစ်အငယ်ရှင်းမှာနော်။ဘုရားသခင်ခတ်သိမ်းသောအရာဆိုဖြန်းစင်းပြီးတဲ့နောက်မှာဖြန်းစင်းပြီးတဲ့နောက်မှာအဲ့ဒီကပ္ပဝုကျမ်းခန်းကြီးနှစ်အငယ်ရှင်းမှာအဲ့ဒီအီဒင်အရက်မှာတဲ့နော်အီဒင်ရဲ့အရက်အရှိအရက်မှာဥယင်ကိုဘုရားသခင်ကစိုက်ပျိုးတယ်လို့ပြောတယ်အင်္ဂလိပ်စလို့ဆိုလို့ရှိရင် like God planted a garden ဘာလို့ဆိုလို့ရှိရင်တော့ဥယင်ကိုစိုက်ပျိုးတယ်စိုက်တယ်လို့ပြောတာဖန်ဆင်းတယ်လို့မပြောဘူးဒါကြောင့်ဒီတချို့ဓမ္မဆရာတွေပြောတယ်အားတကူကတကယ်လို့များအာရဏေအေဝါတို့မကြဆုံးခဲ့ဘူးပေါ့နော်ဒ
ติลูกเว้ลูรอได้หนักกระเดกันในบิดออกมาลูรอได้โกงลงพี่เนี่ยมันย้อนนอโรเว้เนี่ยตัวปอดว่าจะไม่แต่ตาตะเกลือจะนู่นยกแค่เลยส่วนพี่อาตะเกลือลูรอก็มีอาพี่อาส่วนตัวปอดจะนู่นลูกเปล่าเราแต่ช่วงที่ตัวปอดจริงกาลงว่าส่งมิชิโรเว้เนี่ยที่กับป้าพี่ตัวเองตัวนอกท่าจูดคู่กูพี่อาตะเกลือใส่ผิวตะเกลือจะนู่นลูกกาไอ้ตัวชาจูดมาเลยใส่ผิวဒီအရင်မှာကျွန်တော်တို့ကဥယျာဉ်ဖြစ်တဲ့စိုက်ပျိုးလေးကျွန်တော်တို့ကနေထိုင်ရမယ်။အဲ့လိုနဲ့ပဲဂျူလီတစ်ခုပြီးတစ်ခုပြီးတစ်ခုပဲ။ဆိုတော့အဲ့လိုယူစရာကောင်းတယ်လို့ဖြစ်ပေမယ့်ဒီကနေ့ဆက်ကြပါလာရဲ့အတိုင်းအတာနဲ့သူ့အကျေပြတ်ပုံကိုကျွန်တော်ကြည့်မယ်ဆိုလို့ရှိရင်လုံးဝကျွန်တော်အုံလုံးနဲ့မပြေးနိုင်ဘူး။နော်။ကျွန်တော်သိပါလားဆက်ကြပါလာရဲ့အကျေကြီးပဲ။ကျွန်တော်တို့ငကုံငင်းကတန်းတစ်ခုတကယ်တင်ကုန်ပဲ။ဟောပဲထိတ်တယ်ပဲထိတ်နေကျွန်တော်တို့အဲ့လိုဖြတ်မယ်ဆိုလို့ရှိရင်အလင်းနဲ့ပေါင်းသသိန်းလောက်ကြာမယ်လို့ပြောတယ်။နော်။အတိပယ်ကတစ်ဆက်ကမှာမိုင်ပေါင်း 36,000 ခရီးသွားနိုင်ခဲ့သည်ရှိတော့ကျွန်တော်တို့ရဲ့ငွေတန်းဒီ galaxy ပေါ့နော်ဒီအဲ galaxy တစ်ခုချုပ်ကဘာရှိတဲ့နေရာအဲ့ဒီစัจ java အဲ့ကဘာရှိတဲ့ galaxy တစ်ခုကိုဟိုဘက်ထိထိတ်တဲ့ဘက်သွားပူရအတွက်အနှစ်သသိန်းကြာမယ်လို့ပြောတာအခုဒါမျိုးကိုသူကတန်ပေါင်းကိုထောင်နဲ့ချီရှိတယ်တန်ပေါင်းထောင်ပေါင်းကိုသူကယာကနာရှိနေပြီ300ဝန်းကျင်လောက်ရှိတယ်သူတို့မှားနာတွေအမျိုးမျိုးပေါ့နော်ကမ္ဘာနေလေပဲအခုတည်းထိအသက်ရှင်တဲ့တော်ပါတယ်ရှိတဲ့ဂျိုးဆိုလည်းသူတို့တွေ့သေးတာမဟုတ်ဆိုတော့တကယ်လို့နော်ဘုရားသခင်အချမ်းစီတော့အပြစ်မဝင်ခဲ့ဘူးဆိုလို့ရှင်တော့ဒါရာသက်ပံပွားဖို့ပဲဘယ်တော့မှလည်းအဆုံးမသတ်တော့ကျွန်တော်စဉ်းစားလို့မရဟဲ့တို့ရတယ်ကျွန်တော်အပြစ်ဝင်သွားတယ်ဆိုတော့ဘုရားသခင်ရဲ့အချမ်းစီကပါလဲဆိုတော့ဖန်ဆင်းခြင်းအမှုပြီးတဲ့အခါမှာသူရဲ့ဖန်ဆင်းခြင်းတွေကိုကျွန်တော်တို့ကအခြေခံပြီးတော့ကျွန်တော်တို့ကအဲ့ဒါကိုစိုက်ပျိုးယူရမယ်ပါကြောင့်လည်းကျွန်တော်ဘာကိုရိတ်ချင်တယ်လဲအဲ့ဒါကိုကျွန်တော်စိုက်မယ်။ဘာကိုကျွန်တော်အဖြေရချင်တယ်လဲအဲ့ဒါကိုကျွန်တော်တို့ကမွေးမယ်။အဲ့ဒီနည်းနဲ့ကျွန်တော်တို့ရဲ့ဘဝအသက်တာကျွန်တော်တို့ရဲ့အနာဂတ်ကိုပြုပြင်ဖန်တီးယူနိုင်ဖို့ရတဲ့ဘုရားသခင်ကနေရာမှာတရားဝိညာဏနေရာမှာတရားသူချပေးသွားတယ်။ဒါကြောင့်ပန်းသီးစားခြင်းကျွန်တော်ကပန်းစီစိုက်ပန်းပင်စိုက်ရမယ်။ပန်းသီးပင်စိုက်ရမယ်။ပြောင်းစားခြင်းပြောင်းစိုက်ရမယ်။စဘာစားစံစားခြင်းဟာကျွန်တော်စဘာဆိုင်ရဆိုတဲ့နေရာမှာတရားတွေကယုတ်ယူပနေရာမှာတရားတွေအဲ့ဒီလိုအလုလုတို့လိုဝိညာဏနေရာမှာတရားမှာလည်းပဲဒီသဘောကိုဆောင်လက်သူအလုလုနေတယ်ဆိုတာကိုကျွန်တော် parallel နဲ့ဘုရားရှင်ကပြသွားတယ်ဒါကြောင့်ကျွန်တော်တို့ရဲ့အသက်တာမှာဘုရားသခင်အလိုတော်ရှိမှဖြစ်မှာပါဆိုတာသူ့ရဲ့အခြေအနေလေးတစ်ခုတော့ရှိပါတယ်เนาะဒါပေမဲ့ရေဘူးရအားဖြင့်အဲ့ဒီစကားကမမှန်ဘူးကျွန်တော်တို့ပြစ်စလက်ခါကျွန်တော်တို့အသက်ရှင်ဖို့အားပေးတဲ့သဘောဖြစ်သွားတယ်။အဲ့ဒါကျွန်တော်ကောင်းသတိထားရလိမ့်မယ်။နော်ဒါကြောင့်ကျွန်တော်ဘဝအသက်တာမှာဘာဖြစ်ချင်တယ်လဲ။ဘုရားသခင်ကျွန်တော်တို့ဘာအလိုတော်ရှိတယ်လဲ။အဲ့ဒီအလိုတော်ကိုကျွန်တော်သိလာလိုက်ပြီးတော့အလိုတော်ရှိမှဖြစ်မှာပါလို့ပြောတဲ့အခါကျွန်တော်တို့ဒီမှာဆယ်ဘုရုပ်ခိုးနေတယ်ဘုရားသားသမီးတွေရှိတယ်။ဟောဆယ်ဘုရုပ်မှာပြင်ဘုရားဥစ္စာခိုးတယ်လို့ပြောတာ။ဒါကြောင့်အဲ့လိုခိုးတာကဘုရားအလိုတော်လို့ပြောချင်တာအလိုတော်ရှိမှငါဆယ်ဘုရုပ်ပေးမှာပါဘုရားသခင်အလိုတော်မရှိလို့ငါမပေးတာပဲလို့ခင်ဗျားတို့အကြောင်းပြချင်သလားဥပမာပြောပြတော့ဒါကြောင့်ဖြစ်တဲ့မြတ်တိုင်းကအလိုတော်တိုင်းဖြစ်တယ်မဟုတ်ဘူးတခါလေကျွန်တော်တို့စိုက်တဲ့တိုင်းဖြစ်လာတာဖြစ်တယ်ဒါကြောင့်မလို့ဒီကောင်းစားခြင်းဟာလာမျိုးစေ့ကောင်းကျွန်တော်စိုက်ဖို့ရည်ကြီးတယ်ဘဝကောင်းလို့ခြင်းဟာလာမျိုးစေ့ကောင်းကျွန်တော်စိုက်ဖို့ရည်ကြီးတယ်ဇာတိပဂတိနိုင်ဆိုင်တဲ့လူကပုတ်ပြတဲ့ဇာတိပဂတိအတိနာကိုရေးရမယ်။ဝိညာဉ်ပဂတိနိုင်ဆိုင်တဲ့လူကနော်အသက်ရှင်ခြင်းအတိနာကိုရေးရမယ်။ဒီအတိုင်းနဲ့သွားနေတာ။ဒါကြောင့်ကျွန်တော်အပြစ်တရားနဲ့ပတ်သက်ပြီးတော့ပြောထားတာတခုရှိတယ် lawlessness ။ဘာမှလူပြောရင်တော့သူတို့ကဒီအာဓမ္မအမှုကိုပြုသောသူလို့ပြန်တတ်တယ်။နော်ဘာမှကျွန်တော်ကြမ်းစားမှာ။အာဓမ္မအမှုကိုပြုသောသူတို့ဓမ္မအမှုမရှိဘူး။အမှားမရှိဘူး။ဆိုတော့အဲ့ဒီလူတွေကပါလဲဆိုတော့ဒီနေရာမှာတရားမရှိပါဘူးဆိုပြီးတော့မှသူတို့လှုပ်ချင်လို့လှုပ်တယ်သူတို့လှုပ်တဲ့အခါပြန်ခါရမယ်ဆိုတော့လေလုံးဝစိတ်ထဲမှာမရှိဘူးပေါ့နော်ဝတ်ဆိုတာတကယ်တော့ရှိတယ်နော်ဒီအမှုရာကကျွန်တော်တို့ယုံတာနဲ့မယုံတာနဲ့ဘာမှမဆိုင်ဘူးဘုရားကတတ်မှတ်ထားတဲ့နေရာမှာရှိတယ်ဆွဲငင်အားရှိတယ်မရှိဘူးဆိုတာခင်ဗျားယုံစရာမလိုဘူးယုံရင်အကျိုးရှိမယ်ဟုတ်ကျွန်တော်ပြောချင်တာကဟာလာဆွဲငင်အားမရှိဘူးလို့ယုံလဲရှိနေတာပဲဆွဲငင်အားရှိတယ်လို့ခင်ဗျားယုံမှရှိတာမဟုတ်ဘူးမယုံလဲရှိတာပဲဒီနေရာမှာတရားကခင်ဗျားယုံယုံမယုံယုံသူကအလုလုံနေတယ်အလုလုံနေတယ်ထိုနည်း၎င်းဝိညာဏမှာဝိညာဏနေရာမှာတရားတွေကလည်းကျွန်တော်တို့ယုံမှဖြစ်တာမဟုတ်ဘူးမယုံလဲသူကဖြစ်နေ
ဒါကြောင့်ခင်ဗျားမကောင်းတာဆိုင်မကောင်းတာရိပ်ရဖို့တော့တေချာတယ်အဲဒါကြောင့်အာတမအမှုကိုပြီးရောသူတို့အင်္ဂလိပ်လိုဆိုရင် lawlessness ဆိုတော့ပြညာတရားမရှိသူတို့ကအထင်ကိုမရှိတဲ့အသက်တာလို့သူကပြောတယ်သူလုံချင်တာလုပ်မယ်ဖြစ်ချင်တာဖြစ်မယ်ဆိုတဲ့ပုံစံမျိုးသွားလာတယ်လို့ဒါကြောင့်ဘုရားလည်းမကြောက်ဘူးဟုတ်လားသူတို့ညမှာလည်းပြောသူတို့မကြောက်လို့လွတ်တာမဟုတ်ဘူးเนาะအချိန်တိုင်းဒါတွေကအကုန်လုံးကညမှာတရားကမှန်ကားဆိုသူတို့ဘုံမှာပြန်ပြီးဆုံးမသွားမှာပဲပြန်ပြီးတက်ရောက်မှုကိုပြီးသွားမှာပဲဆိုတော့ဒါကြောင့်ဒီတရားသည်ကျွန်တော်တို့အသက်တာမှာကျွန်တော်တို့အကျိုးအတွက်ဘုရားသခင်ထားထားခြင်းဖြစ်တယ်။နောက်ဒီကျွန်တော်တို့ကဘာဦးချမ်းမှာခတ်သိမ်းတော့ရောက်ဖန်ဆင်းပြီးတဲ့နောက်ဆုံးမှာလူသားကိုတရံတော်နဲ့အညီဘုရားရှင်ကပြုလုပ်တယ်။မြေမှုတ်ကိုပြုလုပ်တယ်။နောက်ဇီဝအသက်ကိုဘုရားသူ့ရဲ့အသက်သူ့ရဲ့ဘဝကိုသူကသွင်းပေးတယ်။အဲ့ခါမှာသူ့ရဲ့သားသမီးတွေရာနေဧဝကဖြစ်လာတယ်။ဖြစ်လာတဲ့အခါမှာသူတို့ကိုအုပ်ဆိုးရတဲ့အခွင့်ကိုပေးတယ်။ဖန်ဆင်းတဲ့ကောင်းကင်တော်ဝါမြေပေါ်တော်ဝါမြေအောက်တော်ဝါရေထဲမှာရှိတဲ့တော်ဝါအားလုံးကိုအုပ်ဆိုးစေဖန်ဆင်းခြင်းကိုအုပ်ဆိုးစေလို့သူပြောတဲ့အခါမှာကျွန်တော်တို့ကအဲ့ဒီအုပ်ဆိုးရတဲ့အခွင့်ဆိုတော့စီမံကတ်ကုတ်ခဲရတဲ့အခွင့်ကိုကျွန်တော်တို့ကပေးတဲ့နေရာမှာကျွန်တော်တို့အနေနဲ့เนาะဘယ်လိုခေါ်မလဲအနာဂတ်ကိုပါကျွန်တော်တို့ကပြုပြင်ထိန်းသိမ်းပြီးလှုပ်ဆောင်ရဖို့ရအတွက်ဖြစ်တဲ့အတွက်ကြောင့်ဘုရားသခင်ကိုတော်တိုင်ကမဖန်ဆင်းတော့ဘဲနဲ့ဥယျာဉ်ကိုစိုက်တယ်စိုက်ပြူးတယ်လို့ပြောတာကဘုရားသခင်ကသူ့သားသမီးတွေဘယ်လိုအသက်ရှင်ရဖန်ဆင်းစရာမလိုတော့ဖန်ဆင်းဖို့လိုအပ်တဲ့အရာတွေအားလုံးကိုဘုရားသခင်ကလှုပ်ဆောင်ပေးပြီးဖြစ်တယ်အဲ့ဒီအပေါ်မှာအဲ့ဖန်ဆင်းထားပြီးသားဘုရားသခင်က original ချထားပြီးသားအရာတွေကိုကျွန်တော်ပြန်သုံးပြီးတော့မှပွားများအောင်လုပ်ယူရတဲ့အသက်တာဖြစ်တယ် Praise the Lord အဲ့ဒီနေ့ကျွန်တော်တို့ဘုရားသခင်ကိုထိမ့်သိမ်းယူဖို့ကြံတယ်ဘုရားသခင်ကလှုပ်ဆောင်ပေးသွားတာဖြစ်တယ်ဒါကြောင့်တကယ်တမ်းကျွန်တော်ကြည့်မယ်ဆိုအခုဒါဖန်စပွဲနော်ဒီပါကသူဟာလာတဲတွေကြောက်တွေကလောက်တော့ပေါ့ဗျာနော်တဲတွေကြောက်တွေကဘယ်ကလာတာလဲဘုရားသခင်ဖန်ဆင်းထားခြင်းကခုဒီအောက်မှာသူရဲ့အထိုင်ဆိုလို့ရှင်တာချိန်ပေါ့နော်တစ်တီချိန်နေတဲ့သူလောက်ထားတယ်ဒါတွေကတော့ဘယ်ကလာမြေကနေပေါက်လာတဲ့တစ်ပင်တွေနော်မြေကနေပေါက်လာတဲ့အဲ့ဒီချိန်နွယ်တွေပင်နေနော်ကဲဟာလာဆိုချွေဘယ်ကရလာလဲကြောက်တွေကလည်းမစာရွက်တွေဘယ်နဲ့ရလာဘုရားသခင်ဖန်ဆင်းထားတဲ့တစ်ပင်တွေကနေပြီးတော့ကျွန်တော်လုပ်ယူတယ်ဟောစာသဖြင့်ပေါ့ဒါကြောင့်ဘယ်နာပဲကြည်ကြည်ဘုရားသခင်ရဲ့မူလဖန်ဆင်းထားတဲ့အရာကနေပြီးတော့မှအခြေခံပြုပြင်ပြီးတော့မှဖြစ်မလာတဲ့အရာပြုပြင်လုပ်ယူပြီးဖြစ်မလာတဲ့အရာတွေတစ်ခုမှမရှိဘူးဆိုတော့ကျွန်တော်ပါတယ်ဆိုတော့ဘုရားသခင်ဖန်ဆင်းထားပြီးသားအရာတွေကျွန်တော်လုပ်ယူရတယ်ဒီကနေ့ကျွန်တော်သတ်စီတွေဘုရားသခင်ကပြင်ဆင်ထားပြီးပြီးသားအဲ့ဒါကျွန်တော်ထုတ်ယူတယ်တန့်စင်တယ်တော်ရတောင်းနေကြားရီထဲမှာဘာတွေရှိလဲတတ်တူတွေရှိတယ်ဘုရားသခင်ကဖန်ဆင်းထားပေးပြီသားအဲ့ဒါကိုကျွန်တော်ကဘာလုပ်လဲမိပညာတွေဘုရားသခင်ပေးထားတဲ့အရာတွေနဲ့ကျွန်တော်ပြန်ပြီးတော့မှ2 4ထုတ်ယူတယ်တန်ဆင်း originally သူ့ရဲ့မူလဈေးမြင့်ဘုရားသခင်ဖန်ဆင်းခြင်းကိုကျွန်တော်ပြန်ပြီးပွားပြီးလှုပ်ဆောင်ယူနေတာဖြစ်တယ်အင်းဒီဘုရားသခင်ဖန်ဆင်းခြင်းနဲ့လွတ်တဲ့အရာတစ်ခုမှမရှိဘူးဒါပေမဲ့အဲ့ဒါကိုကျွန်တော်ကပြုပြင်ယူရတယ်အဲ့ဒါကိုကျွန်တော်ထိန်းသိမ်းယူရတယ်စိုက်ပြူယူရတယ်ပြန်ပြီးပွားယူရတယ်ဒီပင်နေဘုရားသခင်ဖန်ဆင်းထားတဲ့အကောင်မလောက်နေသတိဆန်နေအားလုံးဖန်ဆင်းထားတယ်လူကိုဖန်ဆင်းထားတယ်ကျွန်တော်မှ music ကိုအများအားပေးထားတယ်အပင်နေမှာလည်းအားလုံးသူ့မှာပွားရတဲ့ music တွေပေးထားတယ်ဆိုတော့အဲ့ဒါဘာလို့ဖို့လဲစိုက်ပြီးတော့မှလိုချင်တဲ့ဘောလေကာနာကိုကျွန်တော်ရောက်ယူဖို့အတွက်ကျွန်တော်စိုက်ပြူယူဖို့ရအတွက်လှုပ်ဆောင်ထားတဲ့အရာတွေဖြစ်တယ်အာမင်အဲအဲ့ဒါကြောင့်ကျွန်တော်တို့ကအာကိုယ့်ရဲ့ဘဝအသက်တာမှာเนาะကျွန်တော်တို့ကအာမျိုးစင်းနဲ့ကျွန်တော်ပြုပြင်ထိန်းသိမ်းယူပါမယ်ဆိုတဲ့အကြောင်းကိုဘုရားရှင်ကသင်ပေးသွားတာ။ဒါကြောင့်ဒီကနေ့ကျွန်တော်တို့အသက်တာမှာဖြစ်ပျက်နေတဲ့အရာတွေကမနေ့ကအတိတ်ကကျွန်တော်စိုက်ခဲ့တဲ့မျိုးစင်းတွေကြောင့်ပွားလာတဲ့အရာတွေဖြစ်တယ်။အဲ့ဒါကြောင့်အဲ့ဒီအခါမှာကျွန်တော်ဂျေနာအားရဆရာကောင်းတဲ့လူတွေလည်းရှိမယ်။အဲလုံးဝအလားမချေနဲ့နိုင်တဲ့လူတွေလည်းရှိပဲအားမရနိုင်တဲ့လူတွေလည်းရှိတယ်တည်ငောင်းကဒီကနေ့ဆိုတာကမနေ့ကစိုက်ခဲ့လို့ဖြစ်တဲ့အရာဖြစ်တဲ့အတွက်ကြောင့်ဒီကနေ့ကျွန်တော်ဖြစ်ပြနေတဲ့အရာမှာကျွန်တော်တို့ဂျင်းနဲ့အားရသည်ဖြစ်စေမဂျင်းနဲ့အားမရသည်ဖြစ်စေဒီအပေါ်မှာကျွန်တော်ဘာမှကျွန်တော်တို့ကပြုပြင်ထိန်းသိမ်းလို့မရတော့တည်ငောင်းကမနေ့ပြန်ဆိုတာလာတယ်မနေ့ပြန်ဆိုတာရှိတယ်အဲ့ဒါကြောင့်ဒီကနေ့ကျွန်တော်တို့ခိုးယူခံစားနေရတဲ့အသေးပွင့်က
ကျွန်တော်ဂျင်းနတ်လောက်တဲ့အသေးပွင့်ဖြစ်တယ်ဆိုရင်ကျေးဇူးတော်ချီးမွမ်းပါထိုင်မနေနဲ့မနှက်ဖြန့်ဆိုတော့လာမယ်မျိုးစေးကောင်းကိုဆက်လက်ပြီးတော့မှကျဲပါတကယ်လို့ဒီကနေ့အခြေအနေမှာကျွန်တော်ဘလို့မှအားမရနိုင်မဂျင်းနတ်နိုင်ဘူးဆိုရင်ထိုင်ပြီးဝင်မနေနေနဲ့ဘုရားသခင်ကကျွန်တော်တို့ကိုအခွင့်ပေးထားသေးတယ်မနှက်ဖြန့်ဆိုတော့လာနေတယ်အနာကဆိုတော့ရှိသေးတယ်ဒါကြောင့်ဒီကနေ့ကကျင်းနပ်ဘုပ္ပမှာตาရနေပြီးထိုင်နေရမယ့်အချိန်မဟုတ်ဘူးမကျင်းနပ်ဘုပ္ပမှာထိုင်ပြီးဝင်းနေနေရမယ့်အချိန်မဟုတ်ဘူးမနဲ့ဖြင့်အတွက်ပြင်ဆင်ရမယ့်အချိန်ဖြစ်တယ်မနဲ့ဖြင့်အတွက်စိုက်ပျိုးရမယ့်အချိန်ဖြစ်တယ်အဲ့ဒါဘုရားသခင်ပေးထားတဲ့နည်းအဲ့ဒါကြောင့်မနဲ့ဖြင့်အတွက်ကိုဒီကနေ့ကျွန်တော်စိုက်ပျိုးတတ်ဖို့မကောင်းရင်ဝန်တာပါကောင်းတဲ့မျိုးစေ့စိုက်ဖို့အချိန်ဖြစ်တယ်ကောင်းရင်ယေရှုတော်ချီးမွမ်းပါထိုင်တော့မနေနဲ့ဘာကြောင့်လဲဒီကနေ့ဘာမှမဆိုင်ရင်မနေ့ပြန်ဘာမှမဟုတ်တဲ့အသည်သီလာလေးကျွန်တော်တို့အသက်တာမှာเนาะဒီလောကရဲ့ဆုံးစားပေါ့เนาะဒီသူ့ရဲ့ mystery ပေါ့เนาะဒါပြည့်ဝချက်လို့တော့လည်းပြောချင်ဘူး mystery ဆိုတာကလည်းအောင်းဝယ်ထူးဆန်းစရာလေးတခုပါလဲဆိုတော့ကျွန်တော်တို့ကမနှက်ဖြင့်အတွက်ကိုအမြဲတမ်းပြင်ဆင်စိုက်ပျိုးပြီးတော့မှအသက်ရှင်နိုင်မယ့်အခွင့်ကိုဘုရားရှင်အမြဲတမ်းပေးသွားတော့မနှက်ဖြင့်ကိုကျွန်တော်ဒီနေ့ music နဲ့ကျွန်တော်အုပ်ဆိုးသွားဖို့ကသင်ပြီးသွားတော့ဒါကြောင့်အဲ့ဒါကတနည်းအားဖြင့် mystery ပဲနော်တနည်းအားဖြင့်နည်းနည်းတဲ့အရာပဲဖြစ်တယ်အဲ့ဒါကြောင့်ကျွန်တော်တို့အနေနဲ့ဒီကနေ့ကျွန်တော်တို့ရဲ့မအားမရမှုမချင်တတ်မှုတွေကိုကျွန်တော် music အသစ်စိုက်ဖို့ပြီးတော့မှမနှက်ဖြန်ကိုကျွန်တော်ထိန်းကြောင်းပြီးတော့မှကျွန်တော်တို့ကအသက်ရှင်သွားဖို့သိအရေးကြီးတာပေါ့နော်ကျွန်တော်ရဲ့ဘဝအသက်တာကိုဘုရားသခင်ကကျွန်တော်တို့ကိုအာဏံထားတယ်ကျွန်တော်တို့ကိုအုပ်စုဖို့စိုးစားဖို့ရတယ်ကျွန်တော်တို့ကိုအာဏံထားတဲ့အခါ music principle နော်ဒီ music ဒီနေရာမှာတရားနဲ့ကျွန်တော်အသက်ရှင်တတ်ဖို့ကျွန်တော်တို့ကသိအရေးကြီးတယ်ဆိုတဲ့အကြောင်းနောက်အဲ့တော့ဒီ music ကကျွန်တော်ကျဲပုံကျဲနေစိုက်ပုံစိုက်နေကကျွန်တော်ပုံစံမျိုးမျိုးရှိတယ်။ဥပမာကျွန်တော်ကျမ်းမာခြင်းနဲ့ပတ်သက်တဲ့ music ကိုဒီကနေ့စိုက်တဲ့ပုံစံကတစ်မျိုး။ကြွယ်ဝခြင်းနဲ့ပတ်သက်ပြီးတော့မှကျွန်တော်စိုက်တဲ့ music ရဲ့ပုံစံကလည်းတစ်မျိုး။နော်။ဒုနည်းလကောင်အသက်တာမှာကျွန်တော်တို့အနေနဲ့ကဏ္ဍတွေအများကြီးပေါ့နော်။ပညာရေးနဲ့ပတ်သက်ပြီးတော့မှကျွန်တော်အခုအချိန်ပေးပြီးတော့ကျွန်တော်ပညာသင်ယူနေရတဲ့ကဏ္ဍတွေကလည်းပဲအဲ့ဒါကလည်း music တစ်မျိုး။နော်။ငွေချင်းနဲ့ပတ်သက်တာကလည်း music တစ်မျိုး။ဒါကြောင့်သဘောသဘာဝကတော့တူပေမဲ့အဲ့ဒါကို apply လုပ်တဲ့နေရာမှာเนาะအဲ့ဒါကို account ထဲပေါ်ပြီးကျွန်တော်လုပ်ဆောင်တဲ့နေရာမှာသူသဘာဝလေးတွေကွဲပြားသလိုသူ့မှာကဏ္ဍလေးတွေလည်းလုပ်ဆောင်ပုံလုပ်ဆောင်နေလေးတွေလည်းကွဲပြားတဲ့ကဏ္ဍလေးတွေလည်းရှိတယ်ကွဲပြားသွားတာเนาะညောအဲ့ဒါကျွန်တော်အဲ့ဒီမှာခြုံငုံပြီးတော့ကျွန်တော်တို့အနေနဲ့ကျွန်တော်အဓိကကြားတဲ့အချက်တစ်ချက်ကိုတော့ကျွန်တော်ဒီကနေ့ကျွန်တော်ပြောမယ်เนาะအဲ့ဒါကဘာလဲဆိုတော့ကျွန်တော်နှုတ်ရဝင်ခံခြင်းဖြစ်တယ်နော်ကျွန်တော်တို့နှုတ်ရအသီးစားရတယ်ဆိုပြီးကျွန်တော်ပြောကြတာဟုတ်လားနှာခေါင်းရအသီးကိုကျွန်တော်စားရတယ်တို့ရှာမအသက်ရှင်ခြင်းသိခြင်းဟုတ်လားဒီတကူကရှာမရှိရလို့ပြောကြတာဘာသာကနေပြောထွက်လာတဲ့စကားတွေကကျွန်ဒီအခြေအနေကိုအုပ်ဆိုးတယ်ဆိုပြီးတော့မှကျွန်တော်ပြောကြတာဒါကြောင့်ကျမ်းစာမှာကျွန်တော်တို့ဒီညီးတွားခြင်းဆိုတာကအဖြစ်ဖြစ်တယ်ညီးတွားခြင်းဆိုတာကဘုရားသခင်ကိုကျွန်တော်တို့ကချိန်ဆခြင်းဘုရားသခင်ကိုပုံခံခြင်းဘုရားသခင်ကိုစော်ကားခြင်းဖြစ်တယ်။ညီးတွားခြင်းကသာဒမနကိုချီးမွမ်းခြင်းဖြစ်တယ်။သာဒမနရဲ့လှုပ်ရက်တွေကိုကျွန်တော်ချီးမွမ်းနေခြင်းဖြစ်တယ်။ဒါကြောင့်ကျွန်တော်တို့ရဲ့ဒီညီးတွားခြင်းကကျွန်တော်ပြဿနာကိုမဖြေရှင်းပေးဘူး။အာမင်္ဂလာကိုခေါ်ဖိတ်တယ်ပြဿနာတူပွားအောင်သူကလှုပ်ဆောင်တဲ့အရာဖြစ်တယ်။နောက်ဒါကြောင့်ကျွန်တော်ရဲ့အသက်တာမှာကျွန်တော်နာကကောင်းလို့ခြင်းနဲ့ကျွန်တော်အသေးကောင်းစားခြင်းနဲ့ဆိုလို့ရှိရင်နှုတ်ကနေဝင်ခံပြောဆိုခြင်းဒီဟူသောဒီဝင်ခံခြင်းမျိုးစီဒီကျွန်တော်နှုတ်မျိုးစီကိုကျွန်တော်ကကောင်းမွန်စွာကျွန်တော်စိုက်တက်ဖို့အရေးကြီးတယ်။ရှာကငယ်တယ်တဲ့ဒါပေမဲ့ကျွန်တော်တို့ကဟုတ်လားအများကြီးဒုက္ခပေးနိုင်တယ်။သင်္ဘောတစီဘယ်လောက်ပဲကြီးကြီးသူကိုပဲသွားမလဲညာသွားမလဲဆိုတာကိုထိန်းသွားတာလေးကအဲ့ပဲ့ကလေးကပဲထိန်းသွားတာလို့သူပြောတယ်เนาะ
ဒီကနေ့ရှိကိုတိုးနေစေတာကဘုရားသခင်ကပေးတဲ့ခွန်အား energy နဲ့ကျွန်တော်ရှိကိုသွားတယ်သူရဲ့အသက်ရှင်ခွင့်ပေးထားတဲ့အတွက်ကြောင့်လည်းကျွန်တော်သွားလာလှုပ်ရှားနေနိုင်တာဖြစ်တယ်ဒါပေမဲ့ဘယ်ဘက်ကိုသွားမလားညာဘက်ကိုသွားမလားဘယ်ကိုဥတီမလဲဆိုတာကိုကျွန်တော်ထိန်းသွားတာကပဲ့ဖြစ်တယ်ကျွန်တော်ရှာဖြစ်တယ်လို့ကျမ်းစာကပြောတယ်ဒါကြောင့်တကူလုံးကိုရှာကထိန်းတယ်လို့ပြောတယ်တော့စဉ်းစားကြည့်အောင်ဘယ်လိုလုပ်ထိန်းတာလဲကျွန်တော်ဟာစိတ်တော့မကောင်းဘူးကျွန်တော်အဖွာပါလေသူကတော့လေးခါရလေရန်နာပြီးတော့မှသူကလည်းခါလေကုန်းတော့တမားလေးတနာပါလေဒါပေမဲ့သူခင်ဗျာအာတင်းနေမှုလည်းတုန်နေမှုလည်းမရှိသားရှာဘူးเนาะကျွန်တော်အဲ့တော့အတင်းတော်လူပါလူကလည်းပဲကျွန်တော်မတင်တင်တော့မြို့ဖလားဘုရားတော့ရန်ချစ်ပါတယ်ဘုရားကြောင့်လည်းအများအတန်းသူတို့သက်လုံးသွားလာကြတဲ့လူတွေဘုရားလည်းရန်ချစ်ကြတဲ့လူတွေဒါပေမဲ့အဲ့လိုသူ့ရဲ့ဝေဒနာတွေအရင်ခံစားရတာများလာတဲ့အခါကျတော့နောက်ပိုင်းသူသူ့ကိုယ်သူအများနဲ့ချိန်တော့တာပဲပုတ်စားစားနေဖြစ်ပါတော့စိတ်တော့မကောင်းဘူးအဲ့လိုနဲ့ပဲကျွန်တော်ဖားလဲပဲအခုတော့အိမ်တော့ပြန်သွားပါပြီခေါ်တော်မူခြင်းခါပြီပြီတော်တော်လေးကြာသွားပါပြီအဲသူဆုံးခါနေမှာတော့ဘာပဲပြောကယ်တင်ခြင်းတော့သူစိတ်ချလက်ချနဲ့သူတဘောပေါက်သွားတယ်ကျွန်တော်ဝန်းသားတယ်ဒါပေမဲ့အဲ့လိုပေါ့သူ့ရဲ့ချိန်ဆခြင်းအမှုကသူ့ကိုယ်သူပါသူများမဟုတ်ပါဘူးဘာလို့လဲဆိုတော့ခိုင်းရလုံးလုံးလာလုံးလုံးဒါပေမဲ့အဲ့တော့လည်းပဲသူအနာမှာသူအတင်ပြိမဲ့လူရှိတယ်။ဆိုတော့သူ့အနေနဲ့ဘာဖြစ်လဲဆိုတော့ဖြစ်နေတဲ့အနာကိုပို့ပို့ပြီးတော့မှကြီးလာအောင်ဖြစ်နေတဲ့ဝေဒနာကိုပို့ပို့ပြီးတိုးပွားလာအောင်နှုတ်နဲ့ထပ်ပြီးတော့မှဥစ္စာပါလေ။ဖြည့်ဆွတ်လိုက်တဲ့သဘောမျိုးဖြစ်သွားတာ။နောက်ဒါကြောင့်ကျွန်တော်တို့နှုတ်ကနေကျွန်တော်တို့ကဖြည့်ဆွတ်မလားနှုတ်ကနေကျွန်တော်ပြုတ်ပြင်းယူမလားဆိုတာအဲ့ဒါကိုဒါကျွန်တော်ကဆုံးဖြတ်ရမယ်။ဒါကြောင့်ကျွန်တော်နှုတ်ထွက်နဲ့ဝင်ခံခြင်းကကျွန်တော်သိအရေးကြီးတယ်။အဲ့တော့ကျွန်တော်နှုတ်ကနေပြီးတော့မှကျွန်တော်ကျေးဇူးတော်ချီးမွမ်းတတ်ဖို့လည်းသိအရေးကြီးတယ်။နောက်ကျေးဇူးတော်ချီးမွမ်းခြင်းကိုကျွန်တော်တို့ကကျေးဇူးတော်ချီးမွမ်းခြင်းရစ်ပူဇော်တယ်လို့ကျွန်တော်ပြောတယ်မလားဆာလန်ဆရာကလည်းပြောတယ်ကျေးဇူးတော်ချီးမွမ်းခြင်းရစ်ကိုပူဇော်တယ်သူ။ဆိုတော့ဒီခါလေးကျွန်တော် we bring the sacrifice of praise နော်ကျေးဇူးတော်ချီးမွမ်းခြင်းရစ်ကိုကျွန်တော်ယူဆောင်လာပါတယ်ရစ်လို့ပြောတယ်။ဒါကြောင့်ကျေးဇူးတော်ချီးမွမ်းခြင်းကိုကျွန်တော်ကရစ်အနေနဲ့ပူဇော်ချင်းကအရာရေးကြီးရဲ့အသက်တာမှာအရာလိုအပ်တယ်။ခေါင်းစားနေတဲ့အချိန်၊ပါရနေတဲ့အချိန်မှာကျေးဇူးတော်ချီးမွမ်းဖို့ကအလွန်လွယ်။အဲ့ဒါကရစ်မဟုတ်ဘူး။ Well ကျေးဇူးတော်ချီးမွမ်းရတာပါပဲ။ကောင်းပါတယ်။ဒါပေမဲ့အဲ့ဒါကရစ်အနေနဲ့ပူဇော်ခြင်းမဟုတ်ဘူး။ဘာကြောင့်လဲ?အရာအစဉ်ပြေးနေတဲ့အရာကောင်းစားနေတဲ့ကျေးဇူးတော်ကျွန်တော်ချီးမွမ်းတယ် Praise the Lord ။မာဇာတော်ကျေးဇူးတယ်အလုတ်ကင်ကောင်းတဲ့အတွက်ကျေးဇူးတင်တယ်ပူရှံတဲ့ဝင်ငွေပေးတဲ့အတွက်ကျေးဇူးတင်တယ်ကြာမာခြင်းပေးတဲ့အတွက်ကျေးဇူးတင်တယ်ပါသမီကောင်းစားတဲ့အတွက်ကျေးဇူးတင်တယ်မိဘကောင်းစားတဲ့အတွက်ကျေးဇူးတင်တယ်ဇနီးမောင်နှံအိမ်ထောင်ရေးသားရဲ့အတွက်ကျေးဇူးတင်စရာအများကြီးအလုတ်ကင်ကောင်းတဲ့အတွက်ကျေးဇူးတင်တယ်စသဖြင့်ကောင်းစားနေတဲ့အချိန်မှာကျေးဇူးတော်ချီးမွမ်းခြင်းကရစ်မဟုတ်ဘူးဒါပေမဲ့ဘယ်အခါကျမှကျွန်တော်တို့ကရစ်အနေနဲ့ပူဇော်ဖို့ဖြစ်သွားတယ်လဲဆိုတော့လုံးဝချီးမွမ်းစရာမကောင်းတဲ့အချိန်ချီးမွမ်းခြင်းနဲ့စိတ်လုံးဝမရှိတဲ့တော့တဲ့အချိန်ချီးမွမ်းလိုက်ရင်ပဲကျွန်တော်တို့ခင်ဗျာပင်ပန်းသွားမလို့နစ်နာသွားတော့မလောက်တော့ဖြစ်နေတဲ့အချိန်မျိုးမှာကျွန်တော်တို့ချီးမွမ်းစရာလုံးဝမကောင်းတဲ့အချိန်မျိုးမှာကျွန်တော်တို့အနေနဲ့ကိုယ့်ရဲ့စိတ်ဆန္ဒတွေခံစားချက်တွေကိုပယ်ပြီးတော့မှကျွန်တော်တို့ချီးမွမ်းခြင်းကိုလှုပ်ဆောင်ခြင်းအရာကရစ်ကောင်းအနေနဲ့ပူဆိုတာရစ်ဆိုတာကအသေးတတ်ရတယ်ရစ်ဆိုတာကကိုယ့်ကိုညင်းပယ်တဲ့သဘောရစ်ဆိုတာကအသွေးထွက်ရတယ်ရစ်ဆိုတာနာကျင်တယ်ရစ်ဆိုတာအသေးခံခြင်းဖြစ်တယ်ဒါကြောင့်ငါကျေးဇူးတော်ချီးမွမ်းလိုက်လို့ငါအကျိုးရုပ်သွားပါစေငါကျေးဇူးတော်ချီးမွမ်းလိုက်လို့နော်ငါဘဝမကြနာဝင်းနေစရာပဲဖြစ်ချင်းဖြစ်ပါစေ။ဘာပဲဖြစ်ဖြစ်ငါကျေးဇူးတော်ပဲချီးမွမ်းမယ်ဆိုပြီးချီးမွမ်းခြင်းကရစ်အနေနဲ့ကျွန်တော်တို့ဘုရားကိုပူဇော်ခြင်းဖြစ်တယ်။မဖြစ်ခြင်းကိုဒါနဲ့လုပ်တယ်လောကမှာမလို့။ပြဿနာတွေများပြီးကောင်းဆုံးအနေနဲ့ဖြစ်နိုင်လို့ကျွန်တော်ထိုင်ချဖြစ်ခြင်းလဲချဖြစ်ခြင်းနဲ့ဘာပဲဖြစ်ဖြစ်ငါကျေးဇူးတော်ချီးမွမ်းမယ်။အခြေအနေကအကုန်လုံးဆုပ်ပြတ်တတ်နေတာပဲ။ဖြစ်နိုင်ဘုရားသခင်တော်မှစိတ်ထဲမှာမသိမှသာအဖြစ်တင်ခြင်းနဲ့ဒါပေမဲ့ဘုရားသခင်ကမတရားတဲ့အမှုကိုလုပ်တဲ့ဘုရားမဟုတ်ဘူး။ဘုရားသခင်ကဖြောင့်မတ်တဲ့ဘုရားကျွန်တော်တို့ကိုကြွေးနာကြွယ်ဝတဲ့ဘုရားဖြစ်တယ်။ဒါကြောင့်ဒီအမှုကနော်ဘုရားသခင်ရဲ့လက်တော်အာဖြစ်ဖြစ်တဲ့အမှုမဟုတ်ဘူး။
我也把我八百皮皮接住了，起码没么起码钱呢，我起码没。这今天呢，我讲我送票来起码没 ，automatic 今天比起码难得看的，我今天没说比送票比起码难得看的。我是看啥子的阿龙哥，啊，前年的阿龙哥上钱比送票比安静比，但嘛比起码钱啊，哎啦，一年呢不少钱撇的。大家要记住到期末前后一年内不少大的流量进入皮肤业绩的。哎，那干的比如嘛，这种杀人股没期末皮肤密布。大家，然后讲到这种对家里来那个期末前个，不要再看那个皮皮皮度过。啊，其他那些老干部呀，对，进入不要个换背景皮的，托你了讲呗，托你了讲呗，啊。你多啊，钱啊，啥啦？六六六六六六那样，我六上辈子六皮皮，偏得看那个气孬的六皮的，都个六千的六六六秒。刚给的嘛，就是如果马扎没刚给的嘛，你来的个就都孬那皮的，六六六秒，就是如果马扎六秒，改天六秒。哎，你一千秒嘛，就是如果一一片的，就是说不做大家的，看啥叫没吸引力，那个呢不做大家的。啊啦，就是六年。就是 music site 啊，皮带。是卡呢，就是 music site 啊，皮带。就是提高，就是啥物事？啊，钱呢，就是表面啦。第一钱呢，个啊，涨涨涨，就是嘛，六千呢，钱呢要啦。嘛，那片我就是表面停停路压嘞，就是弄个第二片。大家弄得苦呢，顾客呢得苦，弄个停呢，就表示可能就是花一多钱，都苦，就是我们嘛，就是表。青龙的弄呢，就是哥哥听话了。那要家里就是话可配的，弄呢就是顾客那个就是气呢是的，弄呢顾客那个偏那是的，加嘛也收入是的，都要稳看见。弄呢听呐，大家偏老妈妈偏的有的就话，爷爷爷爷家家妈妈不是的，马路的亲家人咯。家买一抽屉拉里面，所以没有的。那把娃也记没？所以呢，他这个 reasonable 撇的对考虑的不？给他不拉家的，表示目的的，都切目的的不？奥拉姆拉在吉拉们收钱，他在拿拉们、贝拉们、朱拉们，没有钱的拉们不？他该说这种家啥个用？但一路撇钱没落不？喏，家啥么？我都是家底单面，偏是看一路上呢，背他的个地方嘛，这种面单还来家底比如我问看单面收了钱。就阿妈子偏那钱个呢，在大拉家里面，阿妈子就阿那药家呢，有钱年老岁就看拉面了，七年七年，阿里个呢，比如嘛，阿妈子就弄在大屋里就弄家拉里面，老家个，喏，就弄阿明个拉个苏木里头，大家们都阿明个是搞表布养路的，明个拉苏木子钱，就弄如个明个拉是搞物件路，就弄如个阿土比表有啊，阿明个拉个苏木里。啊，皮匠啊，皮个耍木呢。我们嘛，就那 A 呢，面开呢，洗的流水，好啦。裤面开呢，洗的流水，都我包里面。就那后头啊 ，A 里呢，面开里呢，都流钱开的。对面面开里呢，把门里的塞塌了，没有没有往拉来的。那都是没有没有都是屋里的。那都是。记着阿家子呀。哎了，其实了，叫面开么，记不了我，那叫那。嗯，英语家啦，你看你啊，奶奶里的啊，还得考家嘛呗。老婆、爸爸，搞大爷爷屁股的，不老听听啊，来上什么包啦？都话十三年的嘛，都一年的都过了，你还说个礼拜、礼拜五、礼拜六，礼拜比如嘛，谁没有便宜的？第二的嘛，说路线铁路包没你包的的，还是包没你个第几步人就谁的，还没第几步先到第几步人就谁啥的偏嘛？也第八如果谁接是啥谁偏多呀的？那比如嘛，清单那看嘛，都啊，这这把那把都写了遍，也一遍，这把那把写了遍，也一遍。他考那考也考啥哩？都记那边一家了吧？那半家了，留的库里那撇了的卡家了啊，他考哩。你拿出钱嘛，那边掉那掉，几袋书。是不？阿明个拉老母了，喏，所以看嘛，明个拉撇钱，就是我阿三爷嘞，说他来阿明个拉个技术多嘞，托你了个。就那个阿明个啦，技术事情，就那个阿太呀、阿三呀嘞，
Kamiya achin baby jaza ma papu suing. Achin baby no ma naloma tuin mu suing. Achin baby no ma kamiya jana jama lo pu suing. Achin baby no nokabato ma sinjin mu suing. Di loga ga sinjin ziari alu mu chun logu. Amiya na nasa 24/7 na nasa li nagi. Kunia da balong chun logu. Amiya na bin. Television ga ma iwu ku. Achun ya nebi suing duria amiya zo pa iya wenjara iya jara. Tama television ga ma iwu radio ga ma iwu. Radio so le channel dia le mia ji ha television so yin le be chano shit mya akon yu me so lo shin na la ta dun la thai chi so yin lu da te so me channel ya kaum ma mho a lo thi to ma eight bu yo la loga ji ga ma eight bu no chano lo ko a mye da ho sa bombard lo a mye na ka le tai khai de tu ri ya aw wa la ri twin ni tu ri ya idea ri twin pe ni main a mengala ri ne hlwa mho ya twe twi kho ri nau chi bu ya a twe loga a mye loga a twi ri ya bu ya Erari Alungu, Chanuruga, our side Piro Ma, Chanuruga, Taito Yuare. Taja Asa Patamama, Pinlame, a youth of the Piao Pio Piporo, Mulore Quimpiva, Chamau, Mulore Quimpiva. So Tom Biromago, Nenero Asayamago, no? Do the chain Asayat, somewhere on chain Asayat. Logama, Kanda Lucian Lucian, Arma Side Ben, a pillar yat, the Kuma Machine. A Piaka Lamunirao, Taja, General, the no gun in Twala de Zagadi. ကျွန်တော်ပူခန္ဓာတက်တာလဲတော့အမြဲတမ်းထိကျုပ်သွားတာဖျားအသက်ဖြင့်ငငယ်ရွယ်လေးရှိသေးတယ်ငါကြီးလာတဲ့ခါငါဖျားမယ်လို့ခိုင်ထားတယ်လို့အများကြီးပဲဒါကြောင့်တက်ကတူ၃ခုပေါင်းပြီးတော့မှသူတို့ရွယ်ကောင်းပေါ့နော်ဟိုနှစ်ဆယ်ဝန်းကျင်ရွယ်ကောင်းနေအဲ့ဒီရွယ်ကောင်းနေကိုအားလုံးကိုသူတို့ကစုပြီးတော့သူတို့တတ်မှတ်ထားတာပေါ့လေရေတွက်စုပြီးတော့တရားလာတစ်ထောင်လားအဲ့လိုစုပြီးတော့မှ သူတို့ရဲ့အသက်ကြီးလာကြရင်သူတို့ကြားမှာရင်းနဲ့ပတ်သက်ပြီးသူတို့ဘယ်လိုမြင်တယ်လဲဘယ်လိုခိုင်တယ်လဲဆိုတော့သူတို့စစ်တမ်းယူတယ်အဲ့ဒီမှာတချို့ကငငယ်ရွယ်ပဲကြားမှာတော့အားလုံးကောင်းကောင်းမွန်မွန်ပဲပါစေးမလဲမစားရအကုန်လုံးကြားမှာတဲ့လူပဲသူတို့အသက်ကြီးလာရင်သူတို့ဖျားနာလာလိမ့်မယ်သူတို့ယောဂါတွေရလာလိမ့်မယ်အဲ့ဒီလိုနဲ့ပဲသူတို့ဘဝကဟာလူသက်တာအကုန်ဆုံးသွားလိမ့်မယ်လို့ခို
အမြဲတမ်းသူတို့အဲ့လိုဝင်ခံပြောဆိုခိုင်းရတဲ့လူရှိတယ်အဲ့ဒီနှစ်တုတ်ကိုသူတို့ကြည့်တဲ့အခါနေကောင်းနေတော့ကြားမနေတော့မှာပဲသူတို့တက်ကြေးလိုင်းအိုမဲနာမဲဆိုပြီးခိုင်းရတဲ့လူတွေတကယ်ပဲအများစုတော့သူတွေကဟိုနာတကယ်ပဲနာလာကြတယ်ဒီဘက်ကကြားမမဲလို့ခိုင်းရတဲ့လူတွေကသူတို့ဟိုလာတဲ့အခါမှာအများစုကကြားမကြတယ်ဒါကြောင့်ကျွန်တော်တို့ကနှုတ်ကနေအမြဲတမ်းကိုယ်ကိုထိန်းချုပ်တယ်ဘာ
ကိုခန္ဓာကိုကျွန်တော်ထိမ့်ဖို့အရေးကြီးတယ်ကျေးဇူးတော်ချီးမွမ်းပြီးစာလံတရားသုံးမှာပြောသလိုဘုရားသခင်ရဲ့ကိုကျေးဇူးတော်ပေါင်းကိုမမေ့နဲ့နော်အပြစ်ရှိသမျှခွင့်လွှတ်တဲ့ဘုရားအနာရောဂါရှိသမျှငြိမ်းစေတဲ့ဘုရားနောက်ဆုံးမှာအသက်ရွယ်ကိုဟာလာဆွေလန်းလန်းဆွေလန်းသားကလေးပြုပြင်ပြီးတော့မှအသက်ရွယ်ကိုနှုတ်ပြစေတဲ့ဘုရား Fill my mouth with the good things and renew my youth like an eagle. Fill my mouth with a good thing. Any good thing through the no god wing kanju ko pyo la phit de da chang chu no ka ni bi lo ma chan ma de nga chan ta da mye na chu no wing khan bi lo ma kaung daw myu si ko khu ka de ka ni bi lo ma sait tha bo yee chi de So generally mari wen khan chin ga tei yee chi de so now section ni cha yin chu no de myu chu no thap bi lo ma pyo me no ai lo wen khan chin ga tei yee chi de ai tha ga myu si phit de le ga alaga ma ho bo myu si phit chang le ko chu no ne ne da da ga pya bi lo ma thap swin ni myan swin ni pya yee chi da phaya thakin ga phan sin chin ko tu pyu de ka ma tu ye nout do do saka ne tu a lout ba de no cha sa ma ဖျားတဲ့ကနှုတ်ကမွတ်တယ်နှုတ်ကမွတ်တယ်เนาะဖျားတဲ့ခင်ကဖြစ်စီဖြစ်စီဆိုတဲ့စကားကိုအင်္ဂလိပ်လိုကြတော့ God says and it was so ကိုတော့မိန့်တော်မူတယ်အဲ့တိုင်းဖြစ်လာတယ်မိန့်တော်မူတယ်အဲ့တိုင်းဖြစ်လာတယ်ထထထထထထထပြန်ပြောသွားတယ်အဲ့ဒီမှာဖျားတဲ့ခင်ကကျွန်တော်တို့ကိုဒီစကားအဖြစ်မျိုးစေ့ချပုံချနေကိုသူကသင်ပေးသွားတယ်
ဖျားသခင်လူချင်းတဲ့အတိုင်းဖြစ်လာတယ်လို့ပြောဖျားသခင်စိတ်ကူးတဲ့အတိုင်းဖြစ်လာတယ်လို့ပြောဖျားသခင်စံတာအလွန်ရှိတဲ့အတိုင်းဖြစ်လာတယ်လို့ပြောဖျားသခင်ဖြစ်စေချင်တာလားဖြစ်စေချင်တယ်စံတာရှိတာလားတေချာပါရှိဖျားသခင်မြင်ထားပြီးသားလားသူရဲ့ယူပါုံထဲမှာသူဖန်ဆင်းမဲ့အရာရုပ်လောကကိုသူမြင်ထားပြီးသားစံတာလည်းရှိပြီးသားဒါပေမဲ့ဒီဟာတွေအားလုံးကနှုတ်ကနေမမွတ်မချင်သူကဖြစ်မလာ ဒါကြောင့်ခင်ဗျားတေချာစဉ်းစားမယ်ဆိုရင်ငါအသက်ချင်းဖျားမှာပဲဆိုတော့တကယ်တော့ခင်ဗျားမြင်နေပြီသားပဲလေစိတ်ထဲမှာအခုစီတော့လဲအခုလုံးပါရောက်ရမှာမရှိဘူးဆိုတော့ဒီနှုတ်နဲ့ကျွန်တော်ကိုယ်ခန္ဓာထိနေလို့ပြောတယ်နှုတ်နဲ့ဘွားအသက်တာထိနေလို့ပြောတယ်ဒါကြောင့်ကျွန်တော်တက်တာမှာဒီနှုတ်ထွက်စကားကနေပြီးတော့ကျွန်တော်မျိုးစေကောင်းကျွန်တော်စိုက်လဲအနိုင်ကပ်ကိုကျွန်တော်ပြုတ်ပြင်ဖို့
nak kulai tersayi mama jangan lay bi alur lain atasnya ni luka. Kau ni macam zara lu luar macam cecen baje macam. Yang dekai nak lay cinga berdoma macam macam yang kau boleh pilih. Pasalnya pihak dekai macam kau dekai nak tu yang lelaki macam ni, tu ka principal ni ni ada cahaya tapi cahaya tapi. ไอ้นี่น่ะเลยก็จุดนั้นต้องพิจารณาแต่เช่นพยายามที่เขาเนี่ยข้าจ้าไหมตัวอัลลูโรจุดนั้นแต่ตามมาพิจารณาเลยแต่จังที่กันนี้พิจารกูเสียเปียเสียพิจารณ์ในเรื่องสุ่ยไทยมันเนี่ยเวมันเนี่ยเนี่ยพิวพิมพ์ปุยันตัวพิจารณ์มันได้พิจารณ์มิวสิกเอาใส่ปุยันตัวพิจารณ์แต่จังที่นี้อาพิจารณ์ใส่ได้ใจเย่ยาเลยแต่จังจุดนั้นก้าวต่อมิวสิกก็จุดนั้นมีอะไรใส่ไหมบาจังเลยก้าวต่อตัวจุดนั้นมีอะไรซ่าเจนเห็นไหม ทีนี้ส่วนอเมริกามันแนบเพียงตัวพิเศษทีนี้พี่อาจจะมันนี่ก็จังพิเศษมันแนบเพียงตัวทีนี้ก็ต้องพิเศษมันนี่ก็ตัวกูขันซาเลยนะมันแนบเพียงตัวกูพิวพิยามันพิเศษยามันนี่พิเศษเอเมนนกบัตรบอกมาพี่อาจจะเห็นของจีบเลยที่แต่ตาจุดตะเกียบไล่ชาวตะเชียงใจเอากระบะมา โลกามาเสียจากเราอุสุลพยาตุนีนาวไลย์ตุอุลูเราจะโน้ตตามมาพิสูจน์อะไรคุยยามเอเมนยกตัวอย่างเช่นกันของชีวิตว่าสิคุณดีสกรีนเราก่อนเราจีทาร์เลยจะโน้ตเย่โฟนนำมาป่าเลยจะโน้ตเย่อีเมลป่าเลยจะโน้ตเช็คเมสเซจว่าโฟนเปล่าวะเราไปด่าจะโน้ตเย่ที่ SBMC ที่เว็บไซต์การในบิโรมาด่าจะโน้ตทั่วโลกนี่เราพิจารณาด่าจะโน้ตพยาธิคิงตุทิลูพยาธิคิงนู้นสอนลูกเขมรุลุย เนาะป่าวเวนเจเนสุลุชิพอลีอารมณ์มีปีรุยาเลยจันโรไอเนียชีบาเลยเนาะจันโรที่มาเปย์บอลเลยจันโรลงทาร์เลยที่อินเทอร์เน็ตการเลยจันโรปีรุยาบาเลยมาห้อยเลยเว้ยจันโรสานเลยจันโรปูรุยาบาเลยจันโรป่าวเวนเจเนสุยเนาะแต่ยาวแต่ป่าวก็จันโรขึ้นปีละเพียบาเลยจันโรอารมณ์ขนาดเล็กมากเนาะแต่เอาจันโรประสานตัวจันโรโดนอะไรมากเปล่าประสานก็จันโรพยายามตัวจันโรโตนี่ละเพียบเนาะตัวอย่างมูโรด้วยจันโรโตนี่ละเพียบ สาระจังจันโรเอลูเอลูเงี้ยจันโรเป่าวเนี่ยข่ามาที่ที่จะจับเนาะที่ SBMC เนี่ยมีชิลล์งานเนี่ยตัวแต่เจนโรเนาะเอลูเป่าวเงี้ยชินดาลาแล้วส่วนไอ้ที่จะยีบีบาถามมาเมื่อไหร่มีเดียมินิสทรีเปล่าคือจันโรเนี่ยอินเทอร์เน็ตมินิสทรีที่มาช่วงซีซั่นการ์ดเลยจันโรมีไอ้ป่าเลยปูปูวิลล์มาเลยจันโรว่าเขาจะได้เข้าจันโรลูกชิ้นเลยแต่เจ้าที่มีเดียมินิสทรีเปล่าเนาะที่อินเทอร์เน็ตมีเดียมินิสทรีที่เว็บไซต์มาดูที่มินิสทรีด้วยส่วนไอ้ที่จะ media ministry เนาะอินเทอร์เน็ตมินิสทรีลูกแบบเปียวๆไอ้เราเลยมาเช็คปีบีบ้างไอ้เรามาโมโหยเจ้าหน้าก็คุณในเลสเซียนี่เนี่ยเจ้าหน้าถ้าข้าพูดในเนียร์ไรเนี่ยพี่ขอในเนียร์ไรกูเจ้าหน้าคุณตัวลาเลยเจ้าหน้ายุ่งจีดูเรื่องยี่คู่เลยกูเจ้าหน้ามีเงินเพียบแค่ไหนเจ้าหน้าที่สาวปีนี่บ้างเต็นท์นั้นเจ้าหน้าปีนี่เนี่ยตัวลูกมีเงินที่สาวมูลนี่เจ้าหน้าคว้าไปอยู่เปล่าไว้ในบ้านเจ้าหน้าเนี่ยโรงงานละในเส้นงานเนี่ยเนาะด้วยมาเ
ราจะจนเล่นลงงานมาเนาะจนเนี่ยอดูคุณมินิสวีปาปาเวจนเนี่ยมินิสวีปาปาเวเขามีอารมณ์สุดท้ายเนี่ยปาเวไปพูดเนี่ยนะจนเนาะต้องสู้มาเลยต้องเข้ามาเลยเราวิจิตรอาภิเษกเลยจนเนี่ยอดูปาผู้ยันด้วยยากเห็นนู้นสอนเลยสุดเลยเว้ยจนเนาะด้วยจนเนี่ยก็จะมิชชั่นคีเซ่บอลจนเนี่ยมินิสวีคีด้วยเรื่องมินิสวีมาจนเนาะเนี่ย
ဒီဘက်ကနေပြီးတော့ကျွန်တော်တို့ဒီအဖွဲ့ကိုကျွန်တော်တို့ပါဝင်ဖို့ဖြစ်တယ်ဆိုတာလည်းအထူးအကြောင်းပေါ့လေရေးပေးပါ။နောက်အသုံးချက်ပေါ့နော်တကယ်လို့ခင်ဗျားတို့ဘလို့မှတက်စနစ် ဒီဝက်ဘ်ဆိုက်အတွက်ကျွန်တော်တို့ဒီအင်တာနက်မင်းစထရီမီဒီယာမင်းစထရီအတွက်ပဲကျွန်တော်တို့အသုံးမှာဖြစ်တယ်ဆိုတဲ့အကြောင်းလည်းကျွန်တော်သိပေးပါရစေ။နောက်ပြီးပါဝင်တဲ့လူတွေဒီအားလုံးကတက်စ်ဒီတက်လို့ရတယ်လူတွေဖြစ်ပါတယ်။ကျွန်တော်နှစ်ကုန်တဲ့အခါမှာကျွန်တော်ပေးလို့တဲ့သူတွေရဲ့အပေါ်မှာပေါ့လေ။ကျွန်တော်ရဲ့လိစာတွေပါအထူးကျွန်တော်ပေးဖို့ပေါ့လေ။အဲ့ဒီအပေါ်မှာကျွန်တော
tinggal lomang lah jenaruh yang pergi yang lomang pih de. Tiri bawa jalan kamera jenaruh le tekanan ni le bawa ni jalan pih de. Kacau malu jenaruh ni ni le puvi le dua bi bawa ni kuyan tu jenaruh kopi je de. Jenaruh ni le lepas le bawa ni kamera puvi titi awal le bawa ni nampak. No puvi lepas je je pih mana lusung ni nampak. Kacau nak sini nak jenaruh tiri puvi bawa me. ป่าวในเนี่ยขึ้นกูจะนอนกับพื้นท้าพี่ว่าเลยอยากแต่งเลยแบบพี่อาชีพโน้ตซอลลูจะนอนอาบน้าจะนอนเปลือมาบอกเลยมันต้องสกปรกเนี่ยเนี่ยดิพี่สิมีอะไรพี่สิพี่อาจจะป่าวในเช่นพี่เดอร์อาจจะมือจีมิวสิกในป่าวในเช่นนี้หรือในป่าวในกูยังจะนอนขอไปเดอร์แต่สิ่งนี้ที่จะรู้พี่ว่าเนาะอยากแต่งพี่อาจจะเก่งกองจีพี่ว่าสิจานาเรนนกกระโดดอาชีพแม่รู้อยากแต่ตามาเนาะที่เศร้าเสียในตัวว่าจะชอบพี่ป่าวสิแต่ฉันเอาคุณจะนอนพี่อาจจะในปูส